မင်္ဂလာပါခင်ဗျာမော့အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရာလောကဇာလံကတော့စာရေးသူအောင်ဒူဝင်ရဲ့ကျက်တစေးများနဲ့တညတာဆိုရဲပရာလောကဇာလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ခင်ဆိုရေနေမနဲ့ပြန်လိုက်မလားဘယ်ကိုလဲမြင်ရေးအေးတာရဖျားပေါ်လေနေမေးနေပြီလားအော်ဟုတ်တာပဲမေးနေလိုက်တာကြည်စမ်းမနှက်ပြန်တော့ဖျားပွဲစားမှာအေးအေးငါတို့သွားကြမလို့လေနေလိုက်ဦးမလားနေမနှက်ကလည်းလိုက်ထားသေးတော့ဒီနှစ်လည်းလိုက်မှာမဟုတ်လားလိုက်မှာပေါ့ဟာအခုလိုအချိန်လေးလိုက်ရတာနင်းတို့ရောဖျားပွဲကပျော်ဖို့ကောင်းနေဟာပွဲတွေလည်းကြည်ရတယ်မုံစည်းတန်းနေမှာလေမုံနေပတ်စားရနေဆိုတော့ငါကြိုက်ပဲအေးဒါဆိုပြီးရောငါဟိုးကောင်ဖိုးထွန်းကိုသွားခေါ်လိုက်ဦးမေးအေးသူပါတော့ငါတို့အားရှိတာပေါ့ဟာသွားပြီဟေ့သွားပြီမင်းကြီးတယောက်သူမအမျိုးတွေရှိရာအေးတရာဖျားပွဲသွားဖို့တငငချင်းတွေကိုအားလုံးကိုလိုက်စည်းုံနေခြင်းဖြစ်တယ်ဖိုးထွန်းကြီးဖိုးထွန်းအေးငါဒီမှမင်းကြီးဖိုးထွန်းနင်းပါလုံးနေတာလေငါဒီမှလေအပင်ကြီးတွေရေလောင်းနေတာနင်းမမြင်ဘူးလားမင်းတော့မြင်တာပေါ့ဟာအကောင်ဆုံးငါမနဲ့ပြန်ရွာဖျားပွဲသွားမလို့နင်းကိုလာခေါ်တာနင်းလိုက်မလားဖျားပွဲဟုတ်လားဘယ်ဖျားပွဲလဲဟာငါတို့ရွာဖျားပွဲလေဟာနင်းကလေနင်းတို့ရွာဖျားပွဲကပြောဖို့ကောင်းလို့လားအောင်မလီပြောဖို့ကောင်းမှာကောင်းပွဲတွေလည်းပါတယ်ချားရဲအစုံလာအောင်မှာဟာတို့ရွာသူချောချောလေးကလည်းပေါ်မှာပေါ်ဒီတော့နင်းသဘောကျမှာပါမမက်ပါဘူးငါကဘာလို့လိုက်ရမှာလဲအောင်မေပြီးမှမောင်ကြီးမပြန်နိုင်ဖြစ်နေဦးမယ်နော်ကောင်းစို့နင်လိုက်မလားမလိုက်ဘူးလားဒါပဲပြောဘသူတွေပါသေးလဲခင်ခင်ဆိုးလဲပါတယ်ဟာပြီးတော့ငါပါတယ်နင်ဖျားပွဲနေမပါလို့ဖြစ်မလားမိမိကြီးခင်ခင်ဆိုးပါတော့ငါလိုက်မယ်ဟာကောင်းစုပ်ကြည်စမ်းခင်ခင်ဆိုးဆိုတဲ့အတန်ကြာရောအမေရုပ်မြင်နေခွေးလေးလိုပဲအမိကိုရမ်းခါနေရပဲဟဲ့ဒါကတော့ဒါဘောဟာဒါနဲ့နင်တို့ကဘာနဲ့သွားမလဲဟင်ဆိုင်ကင်းနဲ့လေဟာငါတို့ကပါနဲ့သွားရမှာလဲနင်းကလေမသိဘူးလေဟာရွာကလှဲရင်စုပ်တွေဘာတွေများလှုပ်လိုက်မလားလို့ပါဘယ်လှဲရင်စုပ်လဲဟာတို့ရွာကခက်မီလွန်လို့ခိုးပတ်တောင်လုံသေးတယ်ငါကစတာပါဟာဘယ်ချိန်သွားမှာလဲမနေ့ပြန်ညနေသွားမယ်လေငါတို့လာခေါ်မယ်နော်နင်းစောင့်နေကြလားကြားပါတယ်ဟာစောင့်နေမယ်အေးပြီးမှလာမခေါ်ရင်တော့ငါအကြောင်းသိမယ်ဒီလိုနဲ့နောက်တနေ့ညနေစောင့်တော့မင်းကြီးနဲ့တူတူခင်ခင်ဆိုးတို့ဖိုးထွန်းအိမ်ကိုဆိုင်ကတစည်းနဲ့ရောက်လာတယ်။ဖိုးထွန်းနင်းအစင်းင်းဖြစ်ပြီလား။ ready way ဟာလာသွားကြမယ်။အမေအခုလိုဝေစားလိုက်တော့လေဖိုးထွန်းကဘယ်ဆိုလို့လဲ။ဘာလဲ။နင်းကျွေးနေပြီမလား။ဟမ်ခင်ခင်ဆိုးအမလီကျွေးစရာကြီးဆိုတော့လာပါဟာစကားများနေကြနဲ့နောက်ကျနေလိမ့်မယ်သွားကြမယ်။လမ်းတစ်လျှောက်ဆိုင်ကမောင်းနေနေစားကြတော့ကြနဲ့မောင်ရိုးတော်အချင်းကိုရောက်လာတယ်။မင်းကြီး၊နင်းရွာကမရောက်သေးဘူးလား။ကြားလိုက်တာဟာမိုးတောင်ချုပ်တော့မင်း။ရောက်တော့မှာပါဖိုးထွန်းရ။နင်းကဘာဖြစ်နေရလဲ။ငါတို့မင်းကလေးတွေဆိုတာလေ။ထဲစင်းစားသမအောင်ဟာ။မဟုတ်ဘူးဟာ။ငါကနင်းတို့လမ်းမနေမှာဆိုလို့ပြောတာ။မမဆရာဘူးစိတ်ချ။ငါတငယ်ချင်းမင်းကြီးနဲ့မနစ်ကငါလိုက်ဖူးတယ်။အေးပါဟာအေးပါ။နင်းပါတော့ငါအားရှိတာပေါ့နော်။ကောင်းဆုံးနော်။ဖောက်မလားနဲ့။နိုင်ဝကန်ဆံမောင်းလာတော့အရှိခရလန်မှာမြူလူလူအုံဆိုင်ကမြင်ကွင်းတော်မရှိနေဘူး။ဒါကြောင့်ဆိုင်ကဲကိုမိထုံးမိအရှင်လျှော့ပြီးတော့မောင်းလာတယ်။ဟာဘလို့ဖြစ်တာလဲ။ဘာဖြစ်လို့လဲမြင့်ကြီး။အရင်ကဒီနေရာတွေမှာဒီလိုကြီးဖြစ်မနေပါဘူးဟာ။အခုဟာကထူးတော့ထူးဆန်းနေတယ်။ဟင်။ဘာတွေထူးဆန်းတာလဲမြင့်ကြီး။ငါအနေနဲ့မနစ်ကသွားတော့ကမြူတွေမရှိဘူးလေ။အခုလမ်းတွေကလည်းငါတခါမှမရောက်ဘူးတဲ့လမ်းတွေဖြစ်နေတယ်ခင်ခင်ဆုံးလာပါဟာရှေ့ဆက်ပြီးစီးရင်လမ်းတွေမှာပါဖိုးထုံးကပြောလိုက်တာကြောင့်မြင့်ကြီးလည်းခင်ခင်ဆုံးဆန်ခဲ့ပေါ်ပြန်တက်ခိုင်းလိုက်ပြီးဆက်ပြီးတော့မောင်းလာတယ်ဟာဟိုရှိမှမီးရောင်တွေလင်းထိန်နေတာပဲအဲ့ဒါနင်တို့ရွာလားမြင့်ကြီးမဟုတ်ဘူးဟဲ့ငါတို့ရွာမဟုတ်ဘူးဒါဘာရွာပါလဲဆိုင်ကယ်တန်နေတဲ့စူစူညံကြောင့်ရွာတွေကလူတွေကဝိုင်းကြည့်နေကြတယ်ဒီမရှင်ဦးလေးဒီရွာကဘာရွာလဲမသိဘူး
အသက်ခက်ကြီးကြီးလူတယောက်ကိုမိကြီးကမေးလိုက်တယ်။ဒီရွာကတာနော်ရွာပါတူမကြီးဘာဖြစ်လို့မေးတာလဲ။ဟင်တာနော်ရွာတခါမှလည်းမကြောက်ဘူးပါလား။မိကြီးစိတ်ထဲကနေရေရွတ်လိုက်မိတယ်။ကျမတို့ကအေးတာရဖျားပွဲကိုတွားကြမလို့ပါ။အခုမျက်စိလည်းနေလို့ရွာကိုဘယ်လန်းခါတွားလို့ရလဲ။အေးတာရဖျားပွဲကိုတွားကြမလို့ကိုအခုမောင်းတော့မောင်းနေပြီကွ။ဦးလေးတို့အိမ်ကိုလိုက်ခဲ့ကြပါလား။ဦးလေးကဟော်ဒီကသားတို့သမီးတို့ကိုအဲ့ခံနေတယ်။ပြီးမှအေးသာရွာကိုသွားတဲ့လမ်းကိုလိုက်ပြပေးမယ်လေ။ရှင်ဟုတ်ကဲ့ဟိုလေးဟိုအချိန်ကနောက်ကျနေပြီရှင်မလိုက်တော့ပါဘူးဦးလေး။မင်းကြီးနေကားလေးလေးဦးလေးကြီးကိုအားနာစရာလာခဏလောက်လိုက်သွားရအောင်။ဖိုးတုံးကဦးလေးကြီးခေါ်တဲ့နောက်ကိုလိုက်ချင်တယ်လို့ဆိုင်ကယ်ပေါ်ကနေဆင်းနေ။အေးပါဟာအေးပါ။ဟဲ့မင်းကြီးဖြစ်ပါမလား။ခင်ခင်ဆိုးဟာဆိုးရင်တကြီးနဲ့ပြောတယ်ဖြစ်ပါတယ်ငါတူမကြီးဦးလေးတို့ကလူကောင်းနေပါငါတူမကြီးတို့ကိုဘာမှမလုပ်ပါဘူးကွဲ့ဩဟုတ်ကဲ့ဟုတ်ကဲ့ဦးလေးအိမ်ကိုလိုက်ခဲ့ကြပါအိမ်မှာအိတ်ခံကျွေးမိုးနေတယ်လာပြီးမှဖျားပွဲကိုအတူတူသွားကြမယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့လာမင်းကြီးခင်ခင်ဆိုးသွားရအောင်ဖိုးထုံးကတက်ကြွပြီးခြေဆုံးကနေဦးလေးကြီးခေါ်တဲ့နောက်ကိုဆိုင်ငယ်တွန်းပြီးတော့လိုက်သွားတယ်လမ်းတစ်ချောင်းလုံးမှာလဲအိမ်တွင်ရှိရွာကနေကပြုံးပြကြတယ်သူတို့သုံးယောက်ကိုမမြင်ဘူးတဲ့ထူးဆန်းတွေလိုပဲလိုက်လဲကြည့်နေကြတယ်ဟဲ့ငါတို့ကိုဝိုင်းပြီးကြည့်နေကြပါလားခင်ခင်ဆိုးကလည်းရွာတွေကဒေးတိုင်းပဲလေသူတို့ရွာကိုဧည့်သည်လာရင်ဝိုင်းကြည့်ကြတာမဆမ်းပါဘူးဟာဖိုးတုံးကပြောလိုက်တော့ခင်ခင်ဆိုးတယောက်နားထဲသွားသလိုအမူအရာလေးလှုပ်ပြတယ်လာကွဲ့ထိုင်ညာထိုင်ညာငါတူနဲ့တူမကြီးတို့တမိရေတမိအဲ့တဲ့တွေတော့မုံနဲ့စားစရာယူခဲ့ပါကွယ်ဟုတ်ကဲ့ဖေလူကိုမမြင်ရသေးဘူးချိုးတာတဲ့တန်နဲ့မင်းကလေးကပြောလိုက်တဲ့တန်ကိုသူတို့သုံးယောက်ကြားလိုက်ရတယ်ခဏကြာမှတော့လိန်မန်းတစ်ချက်နဲ့မုံနဲ့လာချပေးတဲ့မင်းကလေးကိုမြင်လိုက်ကြတယ်ဝါတော်တော်လှတဲ့ကောင်းမလေးပါလားချစ်စရာလေးဖိုးထုံးမျက်လုံးတွေကအယောင်တောက်ပါနေတယ်လို့ဒါကိုမိမိကြီးနဲ့ခင်ခင်ဆိုးကရိပ်မိတယ်ဖိုးထုံးကဒီမလေးဟဲ့မုံနေမုံနေဩအေးပါဟာငါမြင်ပါတယ်နင်တို့ကလည်းဖိုးထုံးတခုတ်လူမီသွားတယ်လို့ဖြစ်သွားတယ်အကူတို့မတို့စားကြပါရှင်အာမနာနဲ့နော်ကြိုက်တယ်ညီမလေးရှင်မဟုတ်ပါဘူးအကူကမုံလေးတွေကိုပြောတာပါကောင်းမဲ့ပုံလေးတွေပဲလို့ဩဟုတ်ကဲ့ကိုအကူကြိုက်ရင်မြန်မြန်စားနော်အာမနာနဲ့အမအမတို့လည်းစားကြနော်စားမယ်ညီမစားမယ်စိတ်ချမိကြီးနဲ့ခင်ခင်ဆိုးကအာနာဟန်နဲ့ခေါင်းငယ်ငါပြောဆိုတယ်စားကြနော်ဦးလေးကအာမနာနဲ့လို့စားပါစားပါအင်းရှင်ဦးလေးကပါအတင်းကျွေးတာကြောင့်တငငချင်းသုံးယောက်မုန်းတစ်ခုစီစားလိုက်ကြတယ်ကောင်းကြရဲ့လားဦးလေးတို့ရွာကလှုပ်တဲ့မုန်းနေလေဟုတ်ကောင်းပါတယ်ဗျဖိုးတုံးကဝင်ဖြေတယ်ဒီကငါတူမကြီးတို့လည်းစားလေဘာမှအာမနာနဲ့နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဖိုးတုံးကတစ်ခုပြီးတစ်ခုအဆက်မပြတ်စားတယ်ခင်ခင်ဆိုးနဲ့မြင့်ကြီးကတော့ကိုင်အောင်ကိုင်မကြည့်ချဘူးဦးလီကျမတို့ကိုတောင်းခွင့်ပြုပါဦးနေပါအောင်ငါတူမကြီးရဲ့လော်လိုက်တာအချိန်နဲ့ရှိပါသေးတယ်ကျမတို့နောက်ကျနေပြီရှင်ဒါကြောင့်ပါနော်ဦးလီဟုတ်ပါတယ်ဗျဟင်ဟဲ့ဖိုးတုံးနေပါဖြစ်တာလေဖိုးတုံးကစကားပြောနေကနေပစက်ထဲကမဲမဲဖက်တွေအန်ထွက်လာတယ်။ငါလည်းမသိဘူးဟာ။ဘိုက်ထဲမှာဘလို့ကြီးမလဲမသိဘူး။နေလို့လည်းမကောင်းဘူး။ဟင်ဖိုးတုံးနေရရလား။ခင်ခင်ဆိုလောက်ပါအောင်ဟာ။ဟာငါလည်းဘာလို့ရမယ်မသိတော့ဘူး။ဖိုးတုံးနေဖျားတာယူကြည့်ပါလား။အနေငယ်တော့တက်တာသွားမှာပါ။အေးငါယူကြည့်အောင်မေ။ဟေတုပစ္စယောအာရမနာပစ္စယောအဓိပတိပစ္စယောမယွတ်နဲ့မယွတ်နဲ့ဆိုကောင်းလေ။ဖျားစာတွေမယွတ်နဲ့လေ။นี่สะไม่อยู่ก็เหมือนเนาะสะไม่อยู่ก็เหมือนหิฮะลุลุไม่เข้าปูตรุก็ลุไม่เข้าปูพะยาพะยาตะตะสีดิบาล่ะแจตะสีดิเอชินอูเลจีเนี่ยกอมมาลีก็ลุปုံซันก็เนี่ยยุติยะสุดะโลจ้องแม่ขวยกองเนี่ยแจตะสีอภิโกล้องว่าเปียงแลตั้วพี่รอตรุอนีนาก็กัดลาจาเดคึกเงินซูมิ่นหีนินูดิพะยาซาสับบิยุจาตรุงารุก็อะลุไปมาไม่เข้าดอกนะโมตะตะปะกะวะดอเอเรหะดอตัมมุดิစက်မယုတ်နဲ့လို့ပြောနေတယ်လေစက်မယုတ်နဲ့ပြေးပြေးတငယ်ချင်းတို့ပြေးကြမယ်ငါတို့ကိုတတ်တော့မယ်
Tăng ngay chín tối nhỏ sang ngày bộ đến tập bị đỏ sang núi trái Ha, toa bị. Ngã sang ngày lâu mà nông miếng đâu bự. Ha, ngã sang ngày giờ về phố thôi. Làm mà phi phụ. Ngã đồ chơi chim phi chả mày. Đi qua chỉ cả lâu hoàng phi mà phi mày. Ê, hậu đệ, là khen ngay số. Mà phi này, biết là cái gì? Biết là cái gì? Tụi biểu là nào mà thằng này tăng ngay chín độ. Phi, lâu hoàng là phi chả. Nào cả chết được gì đi cả. À tin phi lại cha từ lâu. Sĩ cả tăng ngay chín tàu ngã lệ. Phát nào này đem phát ta đây chào phi à đây. Ngã đồ hụ sĩ cả đồ lên ngồi chơi đây thì. Mẹ nà bì nọ. Mì yì gà xì dông gà yào nì gà chào. Nào gà khen ngàn sô nè bố thông ngô. Sao lại bì lại nè. Tù rù rì lè đọc gò mò nè chà bì. Tù rù ngà rù gò mì rò mè. Bì mì yì, bì nọ. Tù bì bì nè đò lè nhạc xì xì mà. Khăn mẹ mẹ mì yòng lì đè gò. Mẹ lạ yà đè. Chì lạy đà nè. Lù rùi nì đè xè xò mè. Tì lạy đè. Đà chàng tù rù rì á xì tò nào mà ba là đi là ba là đi, à cô đi lấy là già đi, chắc đầu người ông lì bỏ đây đã. Tớ bấm đầu ông này, nhà ông mong ra biểu diễn, tôi đâu biết chuyện này có tai nạn gì anh ấy, ha, xí mà mi giọng miền này bị, ngã đuôi giao đồ mày, cháu là anh này bị là cái già đó, lũ đi này thấy này dễ dàng nào có giao đồ mà, nào có lấy là để chết thì xử lý, cháu cái đó đi, ha, bỏ đây đã ha. Ông mà lì nọ, phía tự trả mà lụ, ngà rô mà tì ra khen nghe sâu. Phụ thông, nên cháu ngà rô, ạ ta phân ảnh thâu bị bia kìa ra, nên nghe bà là, ạ đi hòa dù nên chết đẹp mà là. Đồ sân mà mì ý à, ngà gồ yếu tà lệ tì bà đê hạ, mò lại trả. Thà nè, nên nô nèo sàng nghe rì vô, bà lù bèng ưu trả mà lê. Ha, lù tà thật sàng nghe gà yếm chì bà vô hạ, mà nè bèng lào mà lù dì đê khó bì rô, bèng là xa chì hà mà bê. Là hả, ở trên mình xí đọc bụ, cho hả cô giáo hẳn tỏa giáo hông bà. Ý bỏ hả, phí phí bà, cháu trông mà bà. Hô mà mình là, phía giá chí xì gà mấy đồ mì lì rùi, ế ra ngà rô dọa gà phía bê. Ý, hốc tà bê hả, thả xô ngà rô rì tìm mà lưu ra bụ, là, à mình tỏa chả mê. Phí phí bỏ hả, náu gà chá tà xì đi lê, lấy mì lạ rô bà bụ. Mì yì kinh nghe xô, phô thân hồ tông ung bà chá nghe, rồi cũng giống đó, bởi lẽ chỉ nhìn thấy chỉ đa cho. Mình yên suy miêu để mà về trên phiếu mù, xong phía đây. Bị đề khả mà rồi. Chị chỉ suy, chị chỉ suy. Hê, mình yên bà là. Là lý, anh này gù. Ồ, bỏ đi lấy bà là là. Hà, à khu mà về tất xíu cháu nó để chỉ suy. Ý, bà lô mẹ phía là chả rồi lê. Hả, ngài gù bếp bà dân. Chỉ suy. Chính xong tâm mì đưa của dì đưa đây bà là. Ý khá nà lì. Lưu lì đột thái nhà hông nó. Không kể bà anh đi. Chí xuôi xô tụ ếng nèo quần tòa bì đó. Tao dì đi khá lạ bì đại đề. À. À khu mà bè dì nèo của ý tòa ra bè. Kê. Bà rì phía là đề xô ra. Chí xuôi của bếp bà giang. Bì lô chí xuôi. Lãn mà tâm mì đưa. Mưu rì chá nè lãn dì gò yào là đề. Lãn bèo bì. Sáng kê gò sáng đào hoa nè mong nè đô. Chua dì đưa gò đưa chí xuôi. Hey, bây giờ lại, ta nói vừa lại, bà, ta nói vừa hậu là, hậu đại chỉ suy, ở đây vừa gặp lưu chỉ điều cô, mình mang chỉ để lấy, tôi gặp anh hiện lại cái vị, chú ý mua bia gì để, bí mật làm cha và mẹ sợ lo, tâm lý lúc này anh này thấy toàn mi đó, phù hợp tâm lý từng ngày trên phố thông à, tôi đôi chút để mong ngủ xa lại mi đó, ở đây mà xa bị thế nào, tự anh nói đi, anh ấy hà đi cả lấy, mình mang chỉ rồi, đàn anh tâm lý lúc này, trên niềm ham mang tự lo phía xa rồi cũng nhiều mà. Tôi sẽ đi bỏ lại đó. Tôi đã lưu mà hộp vụ chí xế. Chắc là xế đuôi. Đã nên tôi mới đủ lệ. Sáng kết sát nấu vi bí mô lộ. Đã bí mê. Sát đuôi gà lông hoa nông mẹ vụ. Tôi đã lục thoa chá ra thế này. Đã nên tôi mới đủ lệ. Chế chân thoát bí đá đó. Sáng kết đi gà đi đánh bí thá kê đê. Phía phía. Mất tí gông bèo gông hoa là khá lý đủ. Ta nói hòa sổ ra. Hô hình xí kê đê gà. Chắc yòa chí tui yòa bê tâm nhá chỉ một đoạn toa là già đấy, khi toa để trộn vào nhau, ác khu lửa trông già đấy, ác chưa sử, ác ta bà tê sâu già đấy thì phía già đấy quậy, càng gõ lột lũ lì đồ mà tê đó, ta sử, ta nói hòa gì cả, chắc hòa gì bỏ hậu là chỉ suy, hậu đấy lũ cái lì, chỉ suy đồ người dân cái lì hòa cái cả, chắc hòa gì, càng nên này lũ nhà sử cả đó, chắc hòa của trông nhà đấy, ta mi đồ ác ta mà tê đó, ác biết mẹ đâu vậy, nó một số nó, lười bu.
နောက်ကတရားလုံးလိုက်လာကြတာပြန်တွေးမိတိုင်းကြက်သိမ်းအောင်ထားတယ်ကဲကဲကဲပွဲကြည့်မလားမကြည့်ဘူးလားကြည့်ကျင်စိတ်မရှိတော့ဘူးကြည့်ဆွေကဲပွဲမကြည့်ရင်လဲနားလိုက်ကြအောင်ဟိုးစပွဲပေါ်မှာစားစရာလည်းရှိတယ်စားကျင်တယ်လို့သာစားကြလူတွေတို့မနဲ့ပြန်မနဲ့မှာပဲရွာကလူတွေခေါ်ပြီးဆိုင်ကယ်ကိုပြန်ယူမယ်ဆိုင်ကယ်တွေကရှိပါအောင်မလားဟန်ကြည့်ဆွေရှိတယ်စိတ်ချကြက်ရွာကြီးတနေရာမှာချုံတွေတော်တယ်ပဲဖြစ်ပြီးကြံနေတာချုံတွေအပင်တွေကြားထဲမှာပဲရှိလိမ့်မယ်ဘာလို့လဲဆိုတော့ဒွေးရွာကလူတွေလည်းဒီလိုပဲလေตาน้อยหยัวเร่ကိုยောက်ตั้วมิลูกก็တော့จังเกริปิซีကိုมะแน่มาเปลี่ยนยัวดาเวอ๋อဟုတ်แกတော့บาดีเยเนาะมะแน่โมเลน่าเนเอดายัวกะลูกเนไล่ตั้วกาจังเกเรสังเกริကိုเปลี่ยนแหช่างไปยาด้อฉมุฤจามาเล้พี่တော့เปลี่ยนตุเดฮะโคมาตุ่ยไปนะซีဟုတ်เดนะซีเปียတော့บาดีเยเปียทูซันเนเนาะมิยีมะเนญ่ากะตะเกะကိုดีน้ามายัวจีตุยาเวอะคูတော့บามาไม่ชีเบเนต้อถานีบาลาဟုတ်ပါတော့သူတို့အစွမ်းနေနဲ့လူတွေကိုမျက်စိမအောင်လုပ်ပြီးတော့လှိစားတကြတယ်တော်ပြီတော်ပြီနောက်ကိုမိုးချိုးရမယ်လန်ခီဘယ်တော့မှမသွားတော့ဘူးတငငချင်း၃ယောက်ရွာကနေမနက်၁၂နာရီကျော်မှပြန်လာတယ်အခုလိုကြိတ်ရွာကြီးတွေကိုရောက်သွားခဲ့ရတဲ့ဖြစ်ကိုတော့သူတို့တသက်မှဘယ်တော့မှမိနိုင်တော့မှမဟုတ်ဘူးကဲခင်ဗျားတို့လေတကယ်လို့ကြိတ်ရွာကြီးကိုရောက်ခဲ့မယ်ဆိုရင်ဘယ်လိုလုပ်ကြမလဲအဓိကကတော့ကျွန်တော်တို့မှာအားကိုးရဖရားရဲ့ကုံတော်တွေကိုမမေ့မလျော့ရွယ်ရှိပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇာလံပြီးဆုံးပါပြီနာတော်ရဆင်းတို့ချစ်ပရိသတ်ကြီးလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ